ke di pwe li ya lo Thailand Elite အတွက်ပါ Nice Fair Travel အတွက်ဟုတ်ကဲ့ပါခရီးသွားတော့အယံဝါဒနာပါတယ်ဘာဖြစ်လို့လဲဆိုတော့ခရီးသွားလိုက်ရင်ပေါ့နော်ဟိုအလုံးလုံးပြီးတော့ခရီးသွားလိုက်တဲ့အချိန်မှာလူကပြန်လာတဲ့အချိန်မှာအစ်စ်ပြန်ဖြစ်သွားတာပေါ့ဟိုနားယူတယ်လို့လည်းဖြစ်တာပေါ့နော်ဒါပေမဲ့အဲ့လိုအလုံးနဲ့ခရီးသွားရင်တော့ပင်ပန်းနေရှင့်ဒီတိုင်းအလုံးလုံးပြီးတော့အရန်ဘယ်လိုခေါ်မလဲ stress တွေများလာတဲ့အချိန်မှာခရီးသွားလိုက်ရင်တော့လူကအစ်စ်ပြန်ဖြစ်သွားတယ် restart လုပ်လိုက်တဲ့သဘောဖြစ်သွားတာပေါ့နော်ဟုတ်တယ်တဲ့လောကကေကြောင်ညာရိုက်တယ်ဓာတ်ပုံတွေရိုက်တယ်အဲပြီးတော့ဒီလာကတော့ကားရိုက်ကရွှေ့ထားတယ်ပေါ့နော်ဒီလာကအမှန်ကအင်းလေးမှရိုက်ရမှာအင်းလေးကရေးပြီးရှိသေးလို့ဆိုပြီးတော့စက်တင်ဘာကိုရွှေ့ထားပါတယ်ရှင်ဟုတ်ကဲ့ကြောင်ညာရိုက်နေရဲ့အဲပြီးတော့ဓာတ်ပုံတွေရိုက်ဖြစ်နေပါတယ်မနေ့ကပဲကလောကပြန်ရောက်တယ်ဦးမျိုးကြီးရဲ့ MTV တွားရိုက်တာပါဟုတ် In blue in Dutch by the world famous Thai heritage husband and exclusive Thailand elite member Next may I briefly introduce about our nice fair travel company Our company was established in 2004 and we are among the top RTR agent agency in Myanmar. The rest of this evening and networking with the Thailand's elite teams, please don't forget to consider us being the members of Thailand Privileged Elite. Thank you very much.